ားချမ်းပါရှင်။တောက်တန်နေညာ9နာရီသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကျွန်မကတော့ရမင်းထွန်းပါ။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မြန်မာပြည်ပအလုပ်ကံဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့အစည်းနဲ့ပြည်အောင်စုဝန်ကြီးတို့အခုလ18ရက်နေ့ပြည်တော်မှာတွေ့ဆုံမယ့်သတင်းနိုင်ငံသားများ၏ပုဂ္ဂိုလ်ဆိုင်ရာလွတ်လပ်မှုနှင့်လုံခြုံမှုကိုကာကွယ်ပေးရေးဥပဒေမူကြမ်းကိုလုံလောက်တဲ့ဆွေးနွေးမှုပြုလုပ်ပြီးမှအတည်ပြုပြဋ္ဌာန်းဖို့မြန်မာ Digital Right Forum ကဤသူလွတ်တော်ကိုတိုက်တွန်းလိုက်တဲ့သတင်းဝင်းလူရေးထုတ်ကုန်တွေမှာစားသုံးသူတွေအတွက်ဘေးကင်းလုံခြုံမှုရရှိစေဖို့အသိပညာပေးဆွေးနွေးပွဲကျင်းပခဲ့တဲ့သတင်းအစရှိတဲ့သတင်းတွေအပြင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ပြည်ပနိုင်ငံတွေကိုမြန်မာလုံသားစိတ်လူမှုကိစ္စနဲ့ပတ်သက်ပြီးမြန်မာပြည်ပအလုပ်ကံဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ်နဲ့ပြည်အောင်စုဝန်ကြီးတို့အခုလ18ရက်နေ့ပြည်တော်မှာတွေ့ဆုံဆွေးနွေးဖို့ရှိနေပါတယ်။ဒီဆွေးနွေးပွဲမှာမလေးရှားနိုင်ငံအလုပ်သမားစိတ်လူရေးကိစ္စနဲ့ပတ်သက်ပြီးကျန်းမာပညာလူဆွမ်းအားအရင်းမြစ်ကော်မတီရဲ့ခွင့်ပြုမိန့်တင်ဖို့ကြံရှိနေတဲ့အလုပ်သမားတွေကိုခွင့်ပြုပေးဖို့တင်ပြသွားမယ်လို့သိရပါတယ်။ဒီအလုပ်သမားတွေဟာအလုပ်သမားတန်အရာရှိရဲ့ခွင့်ပြုမိန့်ရရှိပြီးကောလင်းကြပြီးတဲ့လူတွေဖြစ်ကကျန်းမာပညာလူဆွမ်းအားအရင်းမြစ်ကော်မတီရဲ့ခွင့်ပြုမိန့်ပဲကြံရှိတော့တာကြောင့်ခွင့်ပြုပေးဖို့တောင်းဆိုသွားမယ်လို့မြန်မာပြည်ပအလုပ်ကံဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ်ထွေထွေအတွင်းရေးမှူးဦးကျော်ထင်ကျော်ကပြောပါတယ်။မလေးရှားနိုင်ငံကိုအလုပ်သမားစီလူမှုကိုအခုလ6ရက်နေ့မှာစတင်ရဆိုင်ထားပြီးခွင့်ပြုမိန့်ကြပြီးတဲ့အလုပ်သမားတွေကိုသာစီလူဖို့အလုပ်သမားညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားပါတယ်ရှင်။နိုင်ငံသားများ၏ပုဂ္ဂိုလ်ဆိုင်ရာလွတ်လပ်မှုနှင့်လုံခြုံမှုကိုကာကွယ်ပေးရေးဥပဒေမူကြမ်းအများပြည်သူကြားလုံလောက်တဲ့ဆွေးနွေးမှုမျိုးပြုလုပ်ပြီးမှအတည်ပြုပြဋ္ဌာန်းပေးဖို့ပထမဆုံးချိန်ကျင်းပါတယ်။မြန်မာ Digital Right Forum ကပြည်သူ့လွှတ်တော်ကိုတိုက်တွန်းလိုက်ပါတယ်။အခုလ14ရက်နေ့ကနေ15ရက်နေ့အထိရန်ကုန်မြို့မှာကျင်းပခဲ့တဲ့ပထမအကြိမ်မြန်မာ Digital Right Forum အပြီးတိုက်တွန်းချက်တစောင်းထုတ်ပြန်ခဲ့တာဖြစ်ပါတယ်။အဲ့ဒီဥရေမူကြံကိုလက်ရှိအနေအထားအတိုင်းအတည်ပြုပြဋ္ဌာန်းမယ်ဆိုရင်ဥရေကျင့်သုံးတဲ့အခါပေါ်ပေါက်နိုင်တဲ့လူတွေရဲ့ရပိုင်권အပေါ်စိုးရင်ပွဲရာတက်ရောက်မှုတွေနဲ့ပတ်သက်တဲ့အချက်တွေကိုဖိုရမ်တက်ရောက်လာသူတွေကဆွေးနွေးခဲ့တယ်လို့ထုတ်ပြန်ကြမှာပါရှိပါတယ်။ ICT အသုံးပြုမှုနဲ့ဆက်ဆက်ပြီးလွတ်လပ်စွာထုတ်ပေါ်권ပုဂ္ဂလိကလွတ်လပ်ခွင့်ဒီဂျစ်တယ်ရပိုင်권နဲ့ဆိုင်တဲ့ကိစ္စရပ်တွေစလျင်းပြီးလိုအပ်ချက်တွေရှိနေတယ်လို့ဆိုထားကမြန်မာနိုင်ငံမှာလက်ရှိကျင့်သုံးနေတဲ့အခြားဥပဒေတွေနဲ့ချိတ်ဆက်စဉ်းစားဖို့လိုအပ်နေသေးတယ်လို့လည်းထုတ်ပြန်ချက်ထဲမှာဆိုထားပါတယ်။ဒီကြေညာချက်ကိုမြန်မာဒီဂျစ်တယ် Right Forum တက်ရောက်လာတဲ့အဖွဲ့အစည်း18ခုကလက်မှတ်ရေးထိုးခဲ့တယ်လို့သိရပါတယ်ရှင်။ပြည်အောင်စုအစိုးရအဖွဲ့မှပေးပို့တဲ့2016-2019ဘဏ္ဍာရေးနှစ်ပထမ6လပတ်အမျိုးသားစီမံကိန်းဆောင်ရွက်မှုအစီရင်ခံစာကိုမှတ်တမ်းတင်ကြောင်းနဲ့ပြည်သူ့ငွေစည်ရင်ပူးပေါင်းကော်မတီရဲ့လိလာတွေးရှိချက်နဲ့သဘောထားမှတ်ချက်အစီရင်ခံစာ6မြန်ဆောင်2016ကိုအတည်ပြုကြောင်းပြည်အောင်စုလွတ်တော်နိုင်ရက်ကမန်ဝင်းခိုင်တန်းကကြေညာလိုက်ပါတယ်။ဒီကနေ့ကျင်းပတဲ့ပြည်အောင်စုလွတ်တော်အစည်းအဝေးမှာအတည်ပြုကြောင်းပြောကြားခဲ့တာဖြစ်ပါတယ်။ပြည်သူ့ငွေစည်ရင်ပူးပေါင်းကော်မတီရဲ့ဆိုမှုလွတ်တော်ကသဘောတူပါလားခင်ဗျာသဘောတူပါလားခင်ဗျာသဘောတူပါလားခင်ဗျာသဘောမတူဘူးရှိပါလားခင်ဗျာသဘောမတူဘူးမရှိတဲ့အတွက်ပြည်တော်စုအစိုးရအဖွဲ့ကပေးပို့တဲ့2016-2019ခုဗန္ဒာရေးနှစ်ပထမ6လပတ်အမျိုးသားစီမံကိန်းဆောင်ရွက်မှုအစီရင်ခံစာကိုမှတ်တမ်းတင်ကြောင်းနဲ့ရင်းအစီရင်ခံစာနဲ့ဆက်လင်းပြီးပြည်သူ့ငွေစည်ပူးပေါင်းကော်မတီရဲ့လေးလာတွေ့ရှိချက်နဲ့သဘောထားမှတ်ချက်အစဉ်ကစား6မြင်းဆောင်2016ခုလွှတ်တော်ကအတည်ပြုကြောင်းကြေညာပါတယ်ဒီအစဉ်ခံစားနဲ့ပတ်သက်ပြီးလွှတ်တော်ကိုယ်စားလှယ်3ဦးကပါဝင်ဆွေးနွေးခဲ့ပါတယ်ရှင်အယာဝရီမြင်းဝကျွန်းပေါ်ဒေသရေအရင်းမြစ်ဖွံ့ဖြိုးတိုးတက်ရေးအတွက်မြန်မာနယ်သာလန်ပူးပေါင်းဆောင်ရွက်သွားမယ်လို့ရေအရင်းမြစ်နဲ့မြစ်ချောင်းများဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမှသိရပါတယ်အယာဝရီမြို့ဝကျွန်းပေါ်ဒေသနီးပြူဟာရေဆွဲရေးဆိုင်ရာညှိနှိုင်းအစည်းအဝေးမှာမြို့သားအဆင့်ရေအရင်းမြစ်ကော်မတီအတွင်းရေးမှူးဦးထွန်းလွင်ဦးကပြောကြားလိုက်တာဖြစ်ပါတယ်။မြန်မာနိုင်ငံရေအရင်းမြစ်ဘက်ဆောင်စီမံခန့်ခွဲမှုပူးပေါင်းဆောင်ရွက်ဖို့မြန်မာနယ်သာလန်နားလည်မှုစာချုပ်တော်ကိုမေလ29ရက်နေ့ကလက်မှတ်ရေးထိုးခဲ့ပြီးဖြစ်ပါတယ်။မြန်မာနယ်သာလန်ပူးပေါင်းဆောင်ရွက်မယ့်လုပ်ငန်းတွေအနက်အယာဝရီမြို့ဝကျွန်းပေါ်ဒေသနီးပြူဟာရေဆွဲရေးလုပ်ငန်းကိုကျွမ်းကျင်ပညာရှင်တွေကပူးပေါင်းဆောင်ရွက်မှာဖြစ်ပြီးလုပ်ငန်းကာလတစ်နှစ်ကြာမြင့်မှာဖြစ်တယ်လို့သိရပါတယ်ရှင်။မွေးမြူရေးထုတ်ကုန်တွေမှာစားသုံးသူတွေအတွက်ဘေးကင်းလုံခြုံမှုရှိစေဖို့အသိပညာပေးဆွေးနွေးပွဲကျင်းပတဲ့တဲ့တင်ကိုတော့တင်းတောင်မျက်စုမွန်ကပေးပို့ထားပါတယ်။
ဟုတ်ပါတယ်ဒီဆွေးနွေးပွဲကိုဒီဇင်ဘာလ15ရက်နေ့ကမြန်မာနိုင်ငံမွေးမြူရေးလုပ်ငန်းအဖွဲ့ချုပ်မှပြုလုပ်ခဲ့တာပါမွေးမြူရေးထုတ်ကုန်တွေကနေစားသုံးသူတွေအတွက်အစားအသောက်ဘေးကင်းလုံခြုံမှုရှိစေဖို့အသိပညာတွေကိုဒီဆွေးနွေးပွဲမှာပြောဆိုခဲ့တယ်လို့ Winrock International ရဲ့ Farmer to Farmer Program မြန်မာနိုင်ငံဆရာကိုယ်စားလှယ်ဒေါ်ဤတနာကျော်ကပြောပါတယ်စားသောက်ဘေးကင်းလုံခြုံရေးဆိုတဲ့အကောင့်ဆင်အောင်မှာတို့ဒီမြန်မာနိုင်ငံမွေးမြူရေးလုပ်ငန်းအဖွဲ့ချုပ်ပေါ့မွေးမြူရေးကဏ္ဍနဲ့ပတ်သက်တဲ့ Food Safety တွေ့ကြုံနေဘူးတုတ္တရမြင့်တက်လောင်ဆိုတဲ့ရွေးချက်နဲ့လုပ်တဲ့ဆက်မနာလေးဖြစ်ပါတယ်။ဒီမှာနိုင်ငံရဲ့မွေးမြူရေးကဏ္ဍမှာဒီအစားအသောက်ဘေးကင်းလုံခြုံတဲ့ကောင်းစင်အောက်ကနေပြီးတော့သွားဖို့အတွက်ဘလို့ချီလှမ်းနေလှမ်းကြမလဲဆိုတဲ့ဟာ step lead ပေါ့နော်။မတို့ဒါတောင်းတနေရနေဝိုင်းပြီးတော့လုပ်ပေးတာပါ။အစားအသောက်ဘေးကင်းလုံခြုံမှုနဲ့ပတ်သက်တဲ့အသိပညာတွေနီးစနစ်တွေကို Farmer to Farmer Program ကပြည်နယ်နဲ့အတိုင်းဒေသကြီး6ခုမှာသင်တန်းတွေပို့ချပေးနေတယ်လို့လည်းဒေါ်ဤတန်နာကျော်ကစပြောပါတယ်။မတို့ program ကဆိုရင်ဒါပြည်နယ်တိုင်းဒေသကြီး6ခုမှာမတို့ဒါ project ကိုဆောင်ရွက်နေတာဖြစ်ပါတယ်။food safety နဲ့ပတ်သက်တဲ့ဥစ္စာဆိုလို့ရှိရင်တော့ဒီဆရာတယောက်ထဲနဲ့မတို့အခု4ချိန်ရှိသွားပါပြီ။ဆရာ3-4ယောက်မတို့ဒီ food safety နဲ့ခေါင်းဆောင်အမှာပေးတာရှိပါတယ်။နော်အဲ့ဒါဆိုလို့ရှိရင်အခုဒီချိန်ကြီးဆိုမတို့သင်တန်းပေါင်း20ကျော်လောက်တော့မတို့ပေးပြီးသွားပါတယ်ညီမ။ဒါကတော့ဟိုမွေးမြူရေးတစ်ခုတည်းနဲ့မဟုတ်ပါဘူး။စိုက်ပျိုးရေးမွေးမြူရေးရောကဏ္ဍအောင်နှစ်ခုစလုံးမှမတို့ပေးလာတာပါ။မွေးမြူရေးစိုက်ပျိုးရေးတွေမှာအသုံးပြုဖို့တန်ရှင်းပြီးကောင်းမွန်တဲ့ရေရရှိဖို့လိုအပ်တယ်လို့စားသောက်ကုန်တွေမှာဓာတ်ရုပ်ဆေးတွေပါဝင်မှုကိုစစ်ဆေးနိုင်တဲ့ဓာတ်ခွဲခန်းတွေလည်းများများလိုအပ်ပါတယ်လို့အစားအသောက်ဘေးကင်းလုံခြုံမှုဆိုင်ရာပညာရှင်ဒေါက်တာမာတင်လိုကပြောပါတယ်။အစားအသောက်ဘေးကင်းလုံခြုံမှုဆိုရင်မွေးမြူရေးစိုက်ပျိုးရေးတွေမှာအသုံးပြုဖို့တန်ရှင်းပြီးကောင်းမွန်တဲ့ရေရရှိဖို့လိုပါတယ်။နောက်တစ်ချက်ကတော့စားသောက်ကုန်တွေမှာဓာတ်ရုပ်ဆေးခြင်းဆေးခြံတွေပါဝင်မှုကိုစစ်ဆေးနိုင်တယ်။ဓာတ်ခွဲခန်းတွေများများလိုအပ်ပါတယ်။နောက်ဆုံးတစ်ချက်အနေနဲ့ဆိုရင်စားသောက်ကုန်ထုတ်လုပ်တဲ့လုပ်ငန်းတွေကလည်းထွက်ရှိလာတဲ့ရေစိုးတွေကိုတန်ရှင်းပြီးစနစ်တကျစွန့်ပစ်တဲ့လုပ်ငန်းစဉ်တွေကိုလှုပ်ဆောင်နိုင်ဖို့လိုအပ်ပါတယ်မြန်မာနိုင်ငံအနေနဲ့ဒါတွေကိုလှုပ်ဆောင်နိုင်ဖို့အခြေခံကောင်းတွေရှိနေပါတယ်။မြန်မာနိုင်ငံမှာအစားအသောက်ဘေးကင်းလုံခြုံမှုနဲ့ပတ်သက်လို့လမ်းဘေးမှာစားသောက်ကုန်ရောင်းချတဲ့လမ်းဘေးဈေးဆိုင်တွေရဲ့တန့်ရှင်းမှုကိုလည်းအထူးလေးပေးဆောင်ရွက်ဖို့လိုအပ်တယ်လို့သူကထည့်သွင်းပြောဆိုခဲ့ပါတယ်ရှင်။ဒီသတင်းကိုကျွန်မဖူးပွင့်ခိုင်ကတင်ဆက်ပေးထားပါတယ်ရှင်။ရှမ်းပြည်နယ်ကုတ်ခိုင်လာယူလန်းပေါ်မှာအခုလ14ရက်ကမိုင်းသုံးလုံးပောက်ကွဲမှုကြောင့်တမတော်သားတအူနဲ့အရက်သားတအူသေဆုံးခဲ့တယ်လို့နိုင်ငံတော်အတိုင်ပင်ခံယုံသတင်းထုတ်ပြန်ရေးကော်မတီကသိရပါတယ်။ကုတ်ခိုင်ကနေလာရှိုးကိုပြန်လာတဲ့တမတော်ရိတ်ခါပူရင်နဲ့ဟာလာရှိုးသိမ့်နီပြည်အောင်စုလမ်းမကြီးမိုင်းတိုင်း196ဦးနီမှာ KIA, MNDAA, TNLA, AA လက်နက်ကင်ပူပေါင်းအဖွဲ့ရဲ့ပောက်ကွဲတိုက်ခတ်တာခံရတယ်လို့သိရပါတယ်။မိုင်းပောက်ကွဲမှုကြောင့်ရင်းနှန်းကြားမှာလိုက်ပါလာတဲ့6ပိန်းကုန်တင်ရင်ပေါင်းသေဆုံးခဲ့ပြီးတမတော်သားတဦးလည်းသေဆုံးခဲ့တာဖြစ်ပါရဲ့ရှင်။တနင်္သာရီတိုင်းဒေသကြီးပြည်ကြီးမန်တိုင်းမြို့မှာခွင့်ပြုချက်မရှိဘဲပြည်ပမှကားမောင်းနေလာပြီးအုံသီးတွေဝယ်ယူတင်ဆောင်နေတဲ့ထိုင်းနိုင်ငံသားလေးကိုအခုလ14ရက်နေ့ဖမ်းဆီးရမိခဲ့တယ်လို့ပြည်ကြီးမန်တိုင်းပြည်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနကသတင်းထုတ်ပြန်ပါတယ်။သူတို့ဟာအသက်30ကျော်နဲ့40ကျော်အရွယ်အမျိုးသားလေးဦးဖြစ်ပြီးချုံဘုံမြို့နယ်ဖန်စပန်းမြို့မှာနေထိုင်သူတွေဖြစ်တယ်လို့သိရပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးထိုင်းနိုင်ငံသားလေးဦးကိုပြည်ကြီးမန်နိုင်နယ်မြေရေစခန်းကတပ်သေးခံပစ္စည်းတွေမော်တော်ယာဉ်လေးစီးနဲ့တကွာတိမ်စီပြီးပို့ကုန်သွင်းကုန်ဥပဒေအရအမှုဖွင့်အရေးယူထားတယ်လို့သိရပါတယ်ရှင်။ MBD မှာအထူးစည်းရောင်းပွဲတော်နဲ့စင်ကက်မှပုံတင်ခြင်းဆိုင်ရာဝန်ဆောင်မှုတွေကိုရန်ကုန်မြို့ရှိတက္ကသိုလ်ကျောင်း16ခုမှာအခုလအတွင်းကျင်းပပြုလုပ်သွားမယ်လို့သိရပါတယ်။စီတက္ကသိုလ်1နဲ့တောဘက်ဆိုင်ရာစီတက္ကသိုလ်ရန်ကုန်ဤပညာတက္ကသိုလ်တွေနဲ့တခြားတက္ကသိုလ်တွေမှာသတ်မှတ်ထားတဲ့နေ့ရက်အလိုက်မနက်7နာရီကနေညနေ4နာရီအထိဆောင်ရွက်သွားမှာဖြစ်ပါတယ်။စင်ကက်မှပုံတင်ရမှာမှပုံတင်မှုရင်ဒါမှမဟုတ်ကျောင်းသားကက်ပြသဖို့လိုအပ်မှာဖြစ်ပါတယ်။MBT စင်ကက်မှတ်ပုံတင်လို့သူတွေအနေနဲ့အမှတ်တရစိတ်အယောင်ဆိုင်တွေသတ်မှတ်ထားတဲ့ CB ဘန်နဲ့ကံဘောစာဘန်ခွဲတွေအွန်လိုင်းနဲ့တခြားနေရာတွေမှာလည်းမှတ်ပုံတင်ခြင်းဆောင်ရွက်နိုင်မှာဖြစ်ပါတယ်။ဆက်သွယ်ရေးညင်ကြားမှုဦးစီးဌာနမှစင်ကက်အားလုံးကို2019ခုနှစ်မတ်လမှာနောက်ဆုံးမှတ်ပုံတင်ရမယ်လို့လမ်းညွှန်ချက်ထုတ်ပြန်ထားတာဖြစ်ပါတယ်ရှင်။ဆလဘီနိုင်ငံတကာသတင်းတွေကိုမျက်စုမှောင်ကတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်။
နိုင်ငံတော်သတင်းစီစဉ်အကျိုးဆိုပါတယ်ကျမတို့မျက်စုမှာဒီနေ့တင်ဆက်ပေးမယ့်နိုင်ငံတော်သတင်းတွေကတော့သမရဖြစ်တင်မြောက်ခံရရင်ပါလီမန်ကိုအာဏာပိုမှုအနှင်းသွားမယ်လို့ပြင်သစ်ဝင်ကြီးချုပ်ဟောင်းမနူရယ်ဘောကပြောကြားခဲ့တဲ့သတင်း Facebook ပေါ်ကသတင်းအမှားတွေနဲ့လှုပ်ကြံသတင်းတွေကို report လုပ်နိုင်မဲ့ feature အသစ်ကိုစတင်လိုက်ပြီးဆိုတဲ့သတင်းအစရှိတဲ့သတင်းတွေအပါအဝင်စိတ်ဝင်စားဖွယ်နိုင်ငံသားသတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်သမရဖြစ်တင်မြောက်ခံရရင်ပါလီမန်ကိုအာဏာပိုမှုအနှင်းသွားမယ်လို့ပြင်သစ်ဝင်ကြီးချုပ်ဟောင်းမနူရယ်ဘောကဒီကနေ့အဆိုပြုလိုက်ပါတယ်ပါလီမန်ရဲ့သဘောတူညီချက်အရယူဖို့မလိုပဲအမိန့်ဒီဂရီနဲ့ဥရေပြထန်းခွင့်ပြုထားတဲ့ပုံမှတ်ကိုပြင်ဆင်ပြီးပါလီမန်ကိုအာဏာပိုပေးသွားမှာဖြစ်တယ်လို့ Vox ကပြောပါရယ်။ချွင်းချက်အနေနဲ့ဘတ်ဂျက်ဥရေနဲ့ပတ်သက်လို့အဲ့ဒီပုံမှတ်ကိုအစိုးရကိုတုံ့ဆွဲခွင့်ပေးသွားမယ်လို့ဆိုပါရယ်။ Socialist Party ဖြစ်တဲ့ Vox ကိုရန်ကအခုနှစ်အတွင်းအလုသမားဥရေကိုပြထန်းရမှာအဲ့ဒီပုံမှတ်ကိုအသုံးပြုခဲ့ပါရယ်။အဲ့ဒီအတွက် Socialist နိုင်ငံရေးအတိုင်းအဝိုင်းကိုစိတ်ပျက်စေခဲ့တယ်လို့သိရပါရယ်။လက်ရှိမှာတော့လာမယ့်နှစ်ဧပြီလမှာကျင်းပမယ့်သမ္မတရွေးကောက်ပွဲမှာ Socialist အုပ်စုရဲ့သမ္မတလောင်းဖြစ် Vox ဟာရေပန်းစားနေတယ်လို့လူလူစစ်တမ်းတွေကပြောပါတယ်။ဒါကြောင့် Vox အဲ့ဒီပုံမှတ်ကိုပြင်ဆင်သွားဖို့အဆိုပြုလာပြီဖြစ်ပါတယ်။အဲ့ဒီပုံမှတ်ကိုပြင်ဆင်ဖို့အတွက်ပါလီမန်မှာအရင်မဲခွဲရမှာဖြစ်ပြီးအဲ့ဒီနောက်မှာတော့မဲဆန္ဒခံယူပွဲရဲ့အဆုံးအဖြတ်ကိုခံယူရမှာဖြစ်တယ်လို့ AP သတင်းမှာဖော်ပြထားပါတယ်ရှင်။ Facebook ပေါ်ကသတင်းမှားတွေနဲ့လှုပ်ကြံသတင်းတွေကို report လုပ်နိုင်မဲ့ feature အသစ်ကိုစတင်လိုက်ပြီလို့သိရပါဗျ။ Facebook အသုံးပြုသူတချို့ရဲ့သတင်းအလိမ်ညာဖြန့်ဝေတာတွေကိုအခြားအသုံးပြုသူတွေကသတင်းပို့နိုင်မဲ့အဲ့ဒီ feature အသစ်ကိုမနေ့ကပြသခဲ့တာပါ။အခုလို Facebook ရဲ့ feature အသစ်ပေါ်ပေါက်လာရတာဟာပြီးခဲ့တဲ့နိုဝင်ဘာလ American သမ္မတရွေးကောက်ပွဲနဲ့ပတ်သက်ပြီး Facebook ပေါ်ဝေဖန်မှုတွေကစတင်လာတာလို့ဆိုပါတယ်။ရွေးကောက်ပွဲကာလအတွင်း Facebook ပေါ်ကသတင်းမှားတွေဟာ American ရွေးကောက်ပွဲအပေါ်ကိုလွှမ်းမိုးမှုရှိခဲ့တယ်လို့ကြေကြေပြန့်ပြန့်ဝေဖန်မှုတွေထွက်ပေါ်ခဲ့ပါတယ်။Facebook ရဲ့ feature အသစ်အရ post တစ်ခုနဲ့ပတ်သက်ပြီးကန့်ကွက်အကြောင်းကြားရမှာသတင်းမှားဖြစ်ကြောင်းရွေးချယ်ပေးနိုင်ပြီဖြစ်ပါတယ်။ဒါပြင် Facebook ကသတင်းမှားတွေကိုအငင်းပွားစရာအဖြစ်သတ်မှတ်ပေးတဲ့ feature အသစ်ကိုလည်းမိတ်ဆက်လိုက်ပါတယ်။သတင်းမှားနဲ့လှုပ်ကြံသတင်းတွေကိုအရေးယူဆောင်ရွက်နိုင်ရန်အတွက်ဖြစ်နိုင်တဲ့အခြားနည်းလမ်းတွေကိုလည်းရှာဖွေကြံစနေကြောင်း Facebook ကပြောကြားထားတယ်လို့ Channel News ရှာသတင်းမှာဖော်ပြထားပါတယ်ရှင်။အမေရိကန်ကပြည်နယ်ချင်းနောင်တွေမှာချင်းသားတွေကိုကိုကိုအဆုံးစီမှုနှုန်းဟာမြင့်တက်လာခဲ့တယ်လို့အမေရိကန်တရားရေးဝန်ကြီးဌာနလောက်ကစင်စရာအေဂျင်စီ BJS ကသတင်းထုတ်ပြန်လိုက်ပါတယ်။2023ခုနှစ်မှာပြည်နယ်ချင်းနောင်တွေအတွင်းချင်းသားတွေကိုကိုကိုအဆုံးစီမှုဟာ192ဦးရှိခဲ့ပြီး2024ခုနှစ်မှာတော့ကိုကိုကိုအဆုံးစီတဲ့ချင်းသားဦးရေဟာ192ဦးထိရှိလာခဲ့တယ်လို့ဆိုပါတယ်။ဒါပြင်2024ခုနှစ်အတွင်းပြည်내အကျဉ်းဆောင်တွေအားလုံးကတည်ဆုံးခဲ့တဲ့အကျဉ်းဆောင်ဥယျာဉ်3000ကျော်ရှိခဲ့ပြီးအဲ့ဒီတည်းကခုနှစ်ရာခိုင်နှုန်းဟာကိုကိုကိုအဆုံးစီရင်ခဲ့ကြတာဖြစ်တယ်လို့ BJS ရဲ့ထုတ်ပြန်ချက်ကို AP သတင်းမှာဖော်ပြထားပါတယ်ရှင်။ American သမ္မတ Obama ဟာတော်မီလောင်ကျွမ်းမှုတန်းကိုအဆိုးဝါးဆုံးခံစားခဲ့ရတဲ့တနက်ဆက်ပြည်နယ်မှာသဘာဝဘေးအန္တရာယ်ကာလအဖြစ်ကြေညာလိုက်ပါတယ်။ဒါပြင်တော်မီလောင်ကျွမ်းမှုကြောင့်ထိခိုက်ဆုံးရှုံးမှုတွေကိုပြန်လည်ထူထောင်ဖို့အတွက်ဖက်ဒရယ်ဆိုရရန်ပုံငွေတွေထောက်ပံ့ကူညီပေးဖို့အမိန့်ချမှတ်လိုက်တယ်လို့အင်ဖြူရောကကြေညာချက်ထုတ်ပြန်လိုက်ပါတယ်။တနက်ဆက်ပြည်နယ်မှာရင်းလာ28ရက်နေ့ကစပြီးအခုလ9ရက်နေ့ထိလောင်ကျွမ်းခဲ့တဲ့တော်မီတွေကြောင့်စုစုပေါင်းလူ10ဦးကျော်တိတ်ဆုံးကလူအောင်များစွာအိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပြီးတစ်တော်တွေလည်းမီးလောင်ပျက်စီးသွားခဲ့တယ်လို့စပုတ်နစ်သတင်းမှာဖော်ပြထားပါတယ်ရှင်။ဆက်လက်ပြီးစပိန်နိုင်ငံကတက္ကသိုလ်ကျောင်းသားကျောင်းသူတွေဟာနှစ်တနှစ်ကုန်ဆုံးတဲ့အထိမ်းအမှတ်နေတဲ့ပါတီပွဲပြုလုပ်ဆင်နွှဲခဲ့တဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ဒီပါတီပွဲဟာရိုးရာအစင်လာတရက်ဖြစ်ပြီး1990ခုနှစ်ကတည်းကပြုလုပ်ကျင်းပလာကြတာဖြစ်ပါတယ်။စပိန်နိုင်ငံမြောက်ပိုင်းဆာလာမန်ဆာရင်မြင့်ကြီးမှာပြုလုပ်တဲ့အဲ့ဒီပါတီပွဲကိုလူပေါင်း3000ကျော်ပါဝင်ဆင်နွှဲခဲ့ကြပါတယ်။အဲ့ဒီလူုပ်ကြီးက Money Queen Challenge လို့ခေါ်တဲ့လှုပ်လှဆအလုပ်တွေခိတ္တရက်တက်နဲ့စိန်ခေါ်မှုကိုလည်းစူးစမ်းခဲ့ကြသေးတယ်လို့ဆိုပါတယ်။စပိန်နိုင်ငံရဲ့နှစ်ကုန်ပါတီပွဲခန်းနောက်ကို AFP သတင်းမှာခုလိုပဲဖော်ပြထားပါတယ်ရှင်။ကနေဒါတရုတ်ဆောင် Ryan Reynolds ကို
Hollywood ရဲ့အောင်မြင်ကြော်ကြားသူများရှောက်လာမှာခုံနူးဆောင်ကျဲတွင်နဲ့မှတ်တမ်းတင်လိုက်တယ်လို့ Channel News ရှာသတင်းမှာဖော်ပြထားပါတယ်။ Hollywood World of Fame လို့ဆိုရဲအဲ့ဒီရှောက်လာမှာအနုပညာလောကကကဘာကျော်တရုတ်ဆောင်တွေဂီတပညာရှင်တွေဒါရိုက်တာတွေပရိုဂျူဆာတွေနဲ့အခြားထင်ရှားသူတွေကိုဂုဏ်ပြုတဲ့အနေနဲ့မှတ်တမ်းတင်တဲ့ကျဲပွင့်တွေထားရှိဖော်ပြထားတဲ့နေရာဖြစ်ပါတယ်။ကွန်ပျူတာအခမ်းအနားကိုမိသားစုနဲ့အတူတက်ရောက်လာတဲ့တရုတ်ဆောင်ရီနိုစ်ကတော့အခုလို Hollywood World of Fame မှာသူ့ကိုဂုဏ်ပြုလိုက်တဲ့ပုံအတိုင်းမသိဝမ်းသာမိကြောင်ပြောကြားခဲ့ပါတယ်။ရီနိုစ်ဟာမကြာသေးခင်လဝိုင်းတွေတုန်းကမှကမ္ဘာနယ်တဝန်းအောင်မြင်မှုရရှိခဲ့တဲ့ Deadpool ရုပ်ရှင်မှာအဓိကဇာတ်ဆောင်နေရာကပါဝင်ခဲ့ပြီးရွှေကမ္ဘာလုံးစုအတွက်အမည်စင်းတင်သွင်းခံထားရတယ်လို့သိရပါတယ်ရှင်။ပြီးခဲ့တဲ့နှစ် American နိုင်ငံ Charleston မြို့မှာရှိတဲ့သမိုင်းဝင်ဖျားကြောင်မှာလူမဲ၉ဦးကိုတပ်ဖြတ်ခဲ့တဲ့လူပြူလူမျိုးကြီးဝါရီဒိုင်လန်ဗျူးဟာဆွဲချက်တွေအလုံးအတွက်ပြစ်ရှိကြောင်းဖက်ဒရယ်ဂျူရီတွေကဆုံးဖြတ်လိုက်ပါတယ်။ဂျူရီအဖွဲ့ကအမုန်းစကားပြောဆိုမှုပါဝင်အခြားမှု30အတွက် roof မှာအပြစ်ရှိကြောင်းဆုံးဖြတ်လိုက်ပြီး roof ကိုတည်တံချမှတ်ဖို့ကြိုးပမ်းသွားမှာလို့အစိုးရရှိနေတွေကကြေပြုလိုက်တယ်လို့သိရပါတယ်။ဒါပေမဲ့အဲ့ဒီလိုအခြေအနေမျိုးရင်ဆိုင်နေရပေမဲ့ roof ဟာဆုံးဖြတ်ချက်ကျင်ညာချိန်မှာစိတ်လှုပ်ရှားမှုတစုံတရာမပြပဲသူ့လက်တွေကိုပုတ်တက်နေခဲ့ပါတယ်။roof ကိုတောင်ကယ်ရိုလိုင်းနားပြည်နယ်မှာလူတက်မှုဆွဲချက်တွေနဲ့အမှုဖွင့်ခံရတယ်လို့သိရပါဗျ။အဲ့ဒီပြစ်မှုအတွက်လည်း roof ကိုတည်တံချမှတ်သွားမယ်လို့တောင်ကယ်ရိုလိုင်းနားပြည်နယ်ဆိုရရှိနေတွေကပြောကြားထားကြောင်း AP သတင်းမှာဖော်ပြထားပါတယ်ရှင်။အီရန်နိုင်ငံမြောက်ပိုင်းမှာတူရကီစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့် God အလုသမားပါတီ PKK စစ်သွေးကြောင့်အယောက်30နီးပါးသေဆုံးခဲ့တယ်လို့တူရကီစစ်တပ်ကတောင်ဝင်ရှိသူတွေကပြောဆိုလိုက်ပါတယ်။မနေ့ကတူရကီစစ်တပ်ရဲ့ပြောဆိုချက်အရ PKK အဖွဲ့တွေကိုပြစ်မှတ်ထားနေတဲ့စစ်စင်ရေးတစ်ခုအတွင် PKK စစ်သွေးကြွအများအပြားကိုတပ်ဖြတ်နိုင်ခဲ့တာလို့ဆိုပါရယ်။အဲဒီမှာရှိနေတဲ့ PKK တွေကိုတူရကီလေကြောင်းတပ်ဖွဲ့တွေကဘုံကျဲတိုက်ခိုက်ခဲ့တာလို့ဆိုပါရယ်။အဲဒီလိုတိုက်ခိုက်မှုတွေဖြစ်ပွားခဲ့တာကဇက်ဒေတာမှာဖြစ်ပြီးတူရကီတိုက်လေယာဉ်တွေက PKK တွေရဲ့ဌာနချုပ်တွေလက်နက်တိုက်တွေနဲ့ယာယီအဆောက်အဦတွေကိုပြစ်ခတ်ဖျက်ဆီးခဲ့တယ်လို့တူရကီစစ်တပ်ကပြောဆိုလိုက်ကြောင်းရိုက်တာသတင်းမှာဖော်ပြထားပါရယ်ရှင်။ဆက်လက်ပြီးအားစားသတင်းတွေကိုရမင်းထွန်းကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။အားစားသတင်းတွေဘက်မှာတော့စာချုပ်ဖြတ်သိမ်းကြီးပေါင်169ဒသမ5တန်းထိရှိလာမဲ့ဆွာရက်စ်ရဲ့ပြောင်းရွှေ့ကြီးကစားသမားတွေထိမ့်သိမ်းရမှာအားနေလို့ FC ရဲ့တစ်တန်ချမှတ်ခံရတဲ့ Watford နဲ့ West Brom အသင်းအစရှိတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ရှင်။ဆွာရက်စ်နဲ့ဘာစီလိုနာအသင်းတို့ချုပ်ဆိုမဲ့စာချုပ်သစ်မှာစာချုပ်ဖြတ်သိမ်းကြီးပေါင်169ဒသမ5တန်ပါဝင်နေတယ်လို့ BBC သတင်းမှာဖော်ပြထားပါတယ်။ဆွာရက်စ်ဟာဘာစီလိုနာအသင်းကိုရောက်ရှိလာတဲ့2014ခုနှစ်ထဲကအသင်းအတွက်69ဂိုးသွင်းယူထားပြီးဆုပလား၈ခုရရှိထားပါတယ်။ဘာစီလိုနာအသင်းကဆွာရက်စ်နဲ့2021ခုနှစ်ထိရှိမဲ့စာချုပ်သစ်ချုပ်ဆိုဖို့သဘောတူညီမှုရရှိသွားပြီဖြစ်တယ်လို့ကြေညာချက်ထုတ်ပြန်ခဲ့ပါတယ်။တောင်အမေရိကတိုက်စစ်အတွေ့ဖြစ်တဲ့မက်ဆီ၊နေမာနဲ့ဆွာရက်စ်တို့သုံးဦးဟာပြီးခဲ့တဲ့ဘောလုံးရာသီကအသင်းအတွက်132ဂိုးသွင်းယူပြီးလာလီဂါဖလားနဲ့ကူပါဒဲရီစခုနိုင်အောင်စွမ်းဆောင်နိုင်ခဲ့တယ်လို့သတင်းမှာဖော်ပြထားပါတယ်ရှင်။တိုက်စစ်မှုကာလို့စ်ဘက်ကဟာ AC မီလန်အသင်းကနေမထွက်ခွာခြင်းမူလို့အေဂျင့်ဆာဂျီရိုဘာရီလာကပြောပါတယ်။ဘက်ကကိုခေါ်ယူဖို့ပြီးခဲ့တဲ့နေရာဒီအပြောင်းရွှေ့ကဝက်စ်ဟမ်အာဆင်နယ်နဲ့ PSG တို့ကစိတ်ဝင်စားမှုရှိခဲ့တယ်လို့သတင်းတွေမှာဆိုထားပါတယ်။အခုနှစ်ရာသီအစောပိုင်းတုန်းကဘက်ကကသူဟာ PSG အသင်းကိုပြောင်းရွှေ့ဖို့နှိစက်ခဲ့တယ်လို့ဆိုခဲ့ပေမဲ့ဝက်စ်ဟမ်ဒီပြပီလစ်ကတော့ဘက်ကကအာဆင်နယ်ကိုရွှေ့ပြောင်းချင်နေတယ်လို့ပြောခဲ့ပါတယ်။ဆာဂျီယိုဘာရီလာကဘက်ကာဟာ AC မီလန်အသင်းမှာပျော်ရွှင်နေပြီးနှိပြနဲ့လည်းဆက်ဆံရေးကောင်းမွန်တယ်လို့ဆိုခဲ့ပါတယ်။ဘက်ကာဟာအခုနှစ်ရာသီမှာ AC မီလန်အသင်းအတွက်73ပွဲပါဝင်ကစားပြီး6ဂိုးသွင်းယူထားပါတယ်ရှင်။လက်ကျိုးတန်ရာကနေပြန်လည်တက်တာလာတဲ့လက်စတာအသင်းရဲ့ဂိုးသမားရှမိုက်ကယ်ဟာအသင်းနဲ့အတူလက်ကျင်ကန်ပြန်ဆင်းနေပြီဖြစ်တယ်လို့ BBC သတင်းမှာဖော်ပြထားပါတယ်။ရှမိုက်ကယ်ဟာပြီးခဲ့တဲ့လကရှင်ပြိုင်ခဲ့တဲ့ကိုပေဟေဂင်အသင်းနဲ့ချန်ပီယံလိပွဲစဉ်မှာညာဘက်လက်တန်ရာရရှိခဲ့တာကြောင့်အနားယူနေရပြီးမနေ့ကမှရှင်ပြိုင်မဲ့စတုတ်အသင်းနဲ့ပွဲစဉ်မှာပြန်လည်ပါဝင်နိုင်ပွဲရှိတယ်လို့နီးပြရာနီယေရီကအရင်ပွဲဆိုခဲ့ပါတယ်။ဒိမ့်မက်ကိုသမားဟာပြီးခဲ့တဲ့အောက်တိုဘာလကမှလက်စတာအသင်းနဲ့၅နှစ်သက်တမ်းတူစာချုပ်ချုပ်ဆိုထားတာဖြစ်ပါတယ်။သူဟာလက်စတာအသင်းပရီးမီးယားလိဂ်ချန်ပီယံဖြစ်ခဲ့တဲ့ပြီးခဲ့တဲ့ဘောလုံးရာသီကအသင်းအတွက်လိပွဲ38ပွဲလုံးပါဝင်ကစားခဲ့ပြီး15ပွဲပေးကူမပေးရအောင်ဆွမ်းဆောင်နိုင်တယ်လို့သိရပါတယ်ရှင်။
၃လအကြာမှပြန်လည်ရှင်ပြိုင်ခဲ့တဲ့ဂျီနိုအာအသင်းနဲ့ဖီအိုရင်တီနာအသင်းတို့ရဲ့ Serie A ပွဲစဉ်မှာဂျီနိုအာအသင်းကတကောကိုမရှိတဲ့အနိုင်ရရှိခဲ့ပါတယ်။ဒီပွဲစဉ်ဟာအရင်ကစက်တင်ဘာလ17ရက်နေ့ကရှင်ပြိုင်ခဲ့ပေမဲ့မုန်တိုင်းကြောင့်ပွဲစပြီး28မိနစ်မှာပဲပွဲပြတ်ခဲ့ပါတယ်။ဖီယိုရင်တီနာအသင်းဟာယူရိုပါလိပွဲစဉ်တွေရှင်ပြိုင်နေရတဲ့အတွက်အခုလအထိဒီပွဲစဉ်ကိုမကစားနိုင်ခဲ့တာဖြစ်တယ်လို့သတင်းမှဆိုထားပါတယ်။ဒီနေ့မနက်ကပြန်လည်ရှင်ပြိုင်ခဲ့တဲ့ဒီပွဲစဉ်မှာတော့ဂျီနိုအာအသင်းကစာဘီယာကစားသမားလာဇိုဘီရဲ့တလုံးနဲ့တော့တွင်ကိုနဲ့ဖီယိုရင်တီနာအသင်းကိုအနိုင်ရခဲ့ပါတယ်။ဒီပွဲအနိုင်ကြောင့်ဂျီနိုအာအသင်းဟာအမှတ်ပေးစရာအဆင့်30ကိုမြင့်တက်လာခဲ့ပြီးဖီယိုရင်တီနာအသင်းကတော့အဆင့်9နေရာမှာပဲဆက်လက်ရပ်တည်နေတယ်လို့သိရပါတယ်ရှင်။Britain IVF Champion Anthony Joshua ဘိုးလင်းကျွမ်းကျင်မှုပြသခဲ့တဲ့အကြောင်းတင်ဆက်ပေးကြပါမယ်။ Anthony Joshua ဟာ Professional လဝိတ်သမားတစ်ဦးဖြစ်ပေမဲ့ဘိုးလင်းကစားရာမှာလည်းကျွမ်းကျင်ပြီးပြက်မှတ်ကိုအကုန်ထိအောင်ပြင်နိုင်ခဲ့ပါတယ်။ Joshua ပြက်မှတ်အကုန်ထိအောင်ဘယ်လိုဘိုးလင်းပြခဲ့လဲဆိုတာကိုတင်ဆက်ပေးလိုက်ပါတယ်ရှင်။ဆလဘီကြန့်ရှိနေတဲ့အကစားသတင်းတွေကိုတင်ဆက်ပေးကြပါမယ်။ဝက်ဖို့အသင်းနဲ့ဝက်စ်ဘရွန်အသင်းတို့ဟာကစားသမားတွေကိုထိန်းသိမ်းရမှာအားနည်းတဲ့အတွက် FA ကအသင်းနှစ်သင်းလုံးကိုဒဏ်ကျေးငွေပေါင $4,500ပြစ်ဒဏ်ချမှတ်လိုက်ပါတယ်။ယခုလ3ရက်နေ့ကရှင်ပြိုင်ခဲ့တဲ့ West Brom အသင်းက Watford အသင်းကို 3-2 နဲ့အနိုင်ရတဲ့ပွဲစဉ်မှာ Watford အသင်းကစားသမား Pereira နဲ့ West Brom ကစားသမား McLean တို့ဟာနီးပြရီပွဲကြီးကျက်တဲ့နေရာမှာပြဿနာဖြစ်ပွားခဲ့ကြတာဖြစ်ပြီးနှစ်ဖက်အသင်းကကစားသမားတွေကဝိုင်းဝန်းပြန်ပြေးခဲ့ရပါတယ်ဝက်ဖို့အသင်းကကစားသမားပီရဲယာကလည်းဒီအဖြစ်ပြက်ကြောင့်အနီးကပ်ပြထုတ်ပဲခံရပြီးမက်ကလင်းကတော့အဝကပ်ပြတာခံခဲ့ရပါတယ် FA ကတော့ကစားသမားတွေကိုထိန်းသိမ်းရမှာအားနည်းတဲ့အတွက်အသင်းနှစ်သင်းလုံးကိုပြစ်ဒဏ်ချမှတ်လိုက်တယ်လို့ကြေညာချက်ထုတ်ပြန်ခဲ့ပါတယ်ရှင်ဂျူဗင်တက်စ်အသင်းဟာဇန်နဝါရီအပြောင်းရွှေ့မှာစီဗီလာအသင်းရဲ့ကွင်းလှယ်ကစားသမားအန်ဆိုစီကိုခေါ်ယူချင်နေတယ်လို့စပော့မိုသတင်းမှာဖော်ပြထားပါတယ်2015ခုနှစ်ကစတုတ်အသင်းကစီဗီလာအသင်းကိုပြောင်းရွှေ့ပြီးတဲ့ကခြေစွမ်းပြနေတဲ့အန်ဆိုစီကိုခေါ်ယူဖို့အသင်းအများအပြားကစိတ်ဝင်စားနေပါတယ်။ဘာစီလိုနာ၊ Chelsea နဲ့ Liverpool အသင်းတို့ကခေါ်ယူဖို့စိတ်ဝင်စားနေတဲ့အန်ဆိုစီကို Jupiter Test အသင်းကလည်းလာမယ့်နှစ်အစမှာပဲကန့်လန့်သွားဖို့ရှိတယ်လို့ Last Denver သတင်းမှာဖော်ပြထားပါတယ်။အန်ဆိုစီဟာ Europa League လက်ရှိ Champion စီဗီလာအသင်းမှာမကစားခင်အင်္ဂလန်မှာ2009ခုနှစ်ကနေ2015ခုနှစ်ထိကစားခဲ့တယ်လို့သိရပါတယ်ရှင်။အာဆင်နယ်အသင်းဟာနယ်သာလန်ကလပ် AZ အသင်းရဲ့16နှစ်အရွယ်ကိုသမားရှန်တန်လာကိုခေါ်ယူဖို့ဆွေးနွေးမှုတွေပြုလုပ်နေရလို့သတင်းထွက်ပေါ်လာပါတယ်။ရှန်တန်လာဟာယခုအချိန်ထိ AZ အသင်းရဲ့ပထမအသင်းအတွက်ပွဲထွက်ခွင့်မရသေးပေမဲ့လူငယ်အသင်းမှပြသခဲ့တဲ့သူ့ရဲ့စွမ်းဆောင်ရည်တွေကြောင့်ဥရောပအသင်းအများအပြားကသူ့ကိုစောင့်ကြည့်မှုတွေပြုလုပ်နေကြပါတယ်။အာဆင်နယ်အသင်းကတော့ရှန်ဒန်လာကိုနွေရာသီအပြောင်းရွှေ့မှာအပိသက်ခေါ်ယူနိုင်မယ်ဆိုတာယုံကြည်နေကြတယ်လို့သတင်းမှဖော်ပြထားပါတယ်။နယ်သာလန်ယူ29ကိုသမားရှန်ဒန်လာဟာအေဇက်အသင်းနဲ့2019ခုနှစ်ဇွန်လအထိစာချုပ်သက်တမ်းရှိနေတယ်လို့သိရပါတယ်ရှင်။အကစားသတင်းတွေကိုတင်ဆက်လုပ်ပြီးပါပြီရှင်။ဒီကနေ့ည10:00နာရီမှာလည်းသတင်းအစီအစဉ်သစ်တွေကိုဆက်လက်တင်ဆက်ပေးမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုနိုင်ပါတယ်ရှင်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။